မြန်မာသထရေးကြီးဥဒေစာတန်တန်ဆွဲဖြစ်ခဲ့ရတဲ့မော်တယ်ကောင်းမှလေမင်္ဂလာပါဆယ်လီချစ်ပြိဋ္ဌာတ်ကြီးရေမြန်မာနိုင်ငံရဲ့ဒေါက်တန်စည်ယဉ်ဝင်သထရေးကြီးဥဒေစာတန်တန်ဆွဲဖြစ်ခဲ့ရတဲ့မော်တယ်မာလေးတယောက်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်သထရေးကြီးဥဒေစာဟာဆိုရင်မြန်မာနိုင်ငံမှာစီးပွားရေးလုပ်ငန်းတွေအများအပြားကိုလုံခြုံ güven ရနေပြီးကြီးကြီးတဲ့ချမ်းသာနေတဲ့ခရိုနီတစ်ရက်တယောက်ဖြစ်တဲ့ဆိုတာကိုမြန်မာနိုင်ငံသားအားလုံးသိကြမယ်လို့ထင်ပါတယ် တူဂိုမနီအုပ်စုကြီးကိုဘိုင်ဆိုင်တီထောင်ထားသူဖြစ်ပြီးလက်ရှိမှာတော့သူရဲ့သားနှစ်ယောက်ဖြစ်သူပြေဖြိုးတေဇာတို့ကဆက်လက်ဦးစီးလုပ်ကိုင်နေကြတာပဲဖြစ်ပါတယ်။စင်ကာပူနိုင်ငံမှာပဲအနေများတဲ့ဦးဒီဇာကတော့သူရဲ့ကုမ္ပဏီကနေတနေ့ဝင်ငွေအမေရိကန်ဒေါ်လာ500ကျော်ရရှိခဲ့တဲ့အကြောင်းထုတ်ပေါ်ပြောဆိုထားပြီးအရှိတောင်အရှရဲ့အချမ်းသာဆုံးအယောက်30ဆင်မှာသူရဲ့ချမ်းသာကြွယ်ဝမှုကအချမ်းသာဆုံး7နှစ်ယောက်မှာရှိတယ်လို့ဖော်ပြခြင်းခံခဲ့ရတာပဲဖြစ်ပါတယ်။ ဒီလိုကြည်ကြည်တဲ့ချမ်းသာလာသူခရိုနီတရေကြီးဥဒေစာ ਨੇ နာမည်ထွက်လာခဲ့တဲ့မော်တယ်កောင်းမាលွေတွေထဲမှာရှားရှားပါပါတစ်ယောက်ပဲရှိခဲ့ပါဗါး။အဲ့ဒါကတော့မော်တယ်မင်းသမီးတစ်ယောက်အဖြစ်အမှုပညာလုံရှားမှုတွေကိုလုပ်ကြံခဲ့တဲ့ရွှေစင်ဆိုတဲ့မော်တယ်တစ်ယောက်ပဲဖြစ်ပါဗါး။ခန္ဓာကိုယ်အချိုးအစားပေါ်ရီအမိုက်စားနဲ့ဆွဲဆောင်မှုရှိတဲ့အသွင်ပြောင်းနေကြအောင်အမှုပညာလောကမှာနေရာတနေရာရာယူထားနိုင်ခဲ့တဲ့သူတစ်ယောက်လည်းဖြစ်ပါဗါး။ သူမကိုဥဒေဇာတန်တန်းဆွဲဖြစ်ခဲ့ရတဲ့အကြောင်းရင်းကတော့သူမကတခြားမင်းကလေးတွေနဲ့မတူပဲထူးခြားချက်တွေရှိနေလို့ပါပဲ။သူမကိုဥဒေဇာရဲ့လက်ကြည့်ကလေးဆိုပြီးအမေကခေါ်စုခဲ့ကြပါဗယ်။အဲ့ဒီလိုပါကြောင့်ခေါ်တယ်လေဆိုရင်သူမဟာဥဒေဇာလောင်းကစားလုပ်တဲ့အခါမှာအနိုင်ရဖို့ပန်ဖို့ပြေးခဲ့လို့ပါပဲ။လောင်းကစားဝိုင်းမှာသူမကိုဘေးကောထားရုံနဲ့အများနဲ့အနိုင်ရရှိနေတာကြောင့်သူမဟာဥဒေဇာရဲ့လက်စွဲတော်တစ်ယောက်ဖြစ်လာခဲ့ပါဗယ်။ အများန်းဆိုသလိုပဲဥဒေဇာရဲ့ဘေးမှာအစင်မြဲတွေ့ရတယ်မင်းကလေးတူပဲဖြစ်ပါတယ်နောက်ပိုင်းမှာပြီးပါကကာစီနိုပိုင်းတွေအထိရွှေစင်ကိုခေါ်သွားရမှလူတွေချမ်းမှာဥဒေဇာရဲ့ငွေတရားအဖြစ်ချင်းရှားလာခဲ့ပါတယ်အဲ့ဒီနောက်မှာတော့ဥဒေဇာရဲ့စပွန်ဆာယူထားတဲ့မော်ဒယ်တရားအဖြစ်လူတွေရဲ့ဝေဖန်ခြင်းကိုခံခဲ့ရပြီးရွှေစင်ကတော့ယခုလိုပဲတုံ့ပြန်လာခဲ့ပါတယ်ခရိုနီနဲ့ကြိုက်တိုင်းတရေမဖြစ်သွားပါဘူး သိင်္ဂါသိန်းတန်ကျင်ရဲ့သိင်္ဂါသိန်းနဲ့တန်တဲ့မိမမျိုးဖြစ်အောင်အရင်နေရတယ်စီးပွားရေးလုပ်ငန်းရှင်တွေဆိုတာကိုဋ်ထက်တော်ကိုဋ်ထက်လဲလို့ဒီလိုလုပ်ငန်းတွေကိုဦးစီးနိုင်နေတာပါ သူတ <t> ို့ရဲ့နာမှာဘာမှအကျိုးမပြုပဲငားကြတဲ့မင်းကလေးမျိုးကိုမထားပါဘူးဆိုပြီးဝေပံမှုတွေကိုခက်ချေချေပဲတုံ့ပြန်လာခဲ့ပါတယ်။ရွှေစင်ကတော့ကရိုနီတရေကြီးဥဒေစာရဲ့စပွန်ဆာယူထားသူတယောက်ဖြစ်ပြီး shopping ထွက်ရင်တော့ American, Singapore တို့ထိထွက်ပြီးဈေးဝယ်ထွက်တယ်လို့ iPhone ကဘာကိုလဲစင်စစ်တွေစီးပြီးခြံဆောင်ပြခဲ့ပါရတယ်။ဒီလိုသုံးနိုင်ဖြုံးနိုင်နေတာတွေဟာကရိုနီတရေကြီးဥဒေစာကိုစပွန်ဆာယူထားလို့ဆိုပြီးတချို့သူတွေကတော့ Modern Mall ရွှေစင်ကိုဝေဖန်ပြောဆိုနေကြတာပဲဖြစ်ပါတယ်။ ဟု जय မာတော်ရွှေစင်ဟာအနုပညာအလုပ်တွေကိုပြန်လည်လှုပ်ကြိုင်လာခဲ့ပြီးရွှေဆိုင်ကြောညာတွေအပြင်ပေါ်တဲ့အခမ်းအနားတွေနဲ့လိုက်ဆေးတွေကိုလှုပ်ကြိုင်နေရတာပဲဖြစ်ပါဗျ။ရွှေစင်ဟာအရင်ကတည်းအသက်ကြီးလာတဲ့ဆိုပြီးမဲ့အခုချိန်ထိလာပနေဆဲဖြစ်ပြီးဆွဲဆောင်မှုရှိတဲ့သူမရဲ့ခန္ဓာကိုယ်ကောက်ကြောင်းလှတွေကြောင့်ပရိသတ်တွေရဲ့ချေကိုသင်းပိတ်ရရှိထားတဲ့သူပဲဖြစ်ပါဗျ။မော်တယ်မာလေးရွှေစင်ဟာရည်စားဟောင်းနဲ့လမ်းကွဲထားတာကတရေကြီးဥဒေစားနေတော့အဆက်အသွယ်မပြတ်ပါဘူးလို့လည်းသိရှိရပါဗျ။ के 브레이드 जी आयो क्रोनी दरे जी ਊਡੀཟ န် ਨੇ 스폰서 మోడల్ 슈위เซ న్ တို့ဘုံဘလိုမြင်လဲဆိုတာကိုအောက်ကကွန်မန့်မှာဝေဖန်အကြံပြုသွားကြပါဦးနော်